တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြည့်လိုက်ပါရယ်ကျွန်တော်ဒီနေ့ဆက်ပြီးမယ့် Anime ကတော့ Mastery Magic and Master ရဲ့ Episode 10ပဲဖြစ်ပါရယ် Episode 10ရဲ့အစမှာကျောင်းသားတယောက်ကကျောင်းအုပ်ကြီးရဲ့ညွှန်ကြားချက်အတိုင်းမြောက်အခန်းထဲကိုဝင်လာတယ်တဖက်မှာ Don နဲ့ Fang ကလည်းတိုက်ခိုက်ဖို့ပြင်ဆင်တယ် Left မင်းကငါလွှဲခဲ့ပြီနော်ငါနာမည်က Left လေ Markia Lambert ရဲ့ Fifth Fan ပေါ့ငါကိုကြိုက်လားဟင်ဟမ်ကြိုက်လားမကြိုက်ဘူးလားလို့အခုမှတွေ့ဘူးတာလေဟာအဲ့ဒါဆိုရင်ချစ်ဖို့ရောကောင်းလားတော့လေဒီစော်တော်တော်ရွနေပါလားစိတ်ပြက်စရာကြီးလို့တွေးနေတယ်။ငါနင်းလို့စော်မျိုးကိုကြိုက်တယ်။ဒါပေမဲ့ငါမှလီမွန်ကိုလက်ထပ်ဖို့လုပ်ထားတယ်။အဲ့ဒါကြောင့်နင်းကိုယူလို့မရတော့ဘူး။ဟမ်ဒီကောင်တခြားတယောက်ကိုချစ်နေတာလားဟင်။ဟုတ်တယ်။ငါထပ်ဖို့ချစ်တာလား။ဟုတ်တယ်။တိပီလေအဲ့ဒါဆိုနင်းသေးရမယ်။ဟာဒီစော်ကဘာလားဟ။နှစ်အောင်လုံးစွမ်းကိုတုံးလိုက်ကြတယ်။မြင်းနှောင်းတွေရဲ့အစွမ်းကပူချမ်းတာပဲ။ Left လေမိန်းလေးတွေကမင်းသမီးတွေဖြစ်ဖို့မွေးလာတာ။သူတို့ကိုချစ်ရင်ကောင်းကောင်းဆက်ဆံရမယ်အဲ့ဒါမှမလုပ်ရင်သေရမယ်တကယ်ကြီးလားဟာငါကြောက်တယ် Left ကသူ့ကိုချစ်လားထက်မေးတော့တော့လေအခုမှစတွေ့တာကိုသူ့ကိုချစ်မလားသေမလားရွေးခိုင်းနေတယ်ယူနေတာပဲဖြစ်မယ်ဟဲ့ငါကချစ်ဖို့ကောင်းလားဟင်တောင်းပန်ပါတယ်ငါမှလက်ထပ်မဲ့သူရှိလို့နင်းကိုလက်မထပ်နိုင်ဘူးတောင်းပန်နေတော့တိုက်ခတ်လိုက်ရတယ်တော့ရေ Left လေငါဖေကငါကိုမကြိုက်တဲ့ကောင်တွေကိုတတ်လို့ရတယ်တဲ့အဲ့ဒါဆိုရင်နင်းဖေကိုပြောလိုက်ငါသူ့ကိုစောက်ယူမဆိုင်ဘူးလို့နောက်ပြီးသူ့ရဲ့စွမ်းနဲ့ပြစ်တယ် Left လည်းပြန်ကာဖို့လုပ်ပေမဲ့ကြော်ပြီးပောက်ကွဲကုန်တယ်ဘာလဲဟာငါကိုမမြင်ရအောင်လုပ်တာပဲဒေါကိုတွေးတော့သူမစွမ်းနဲ့တားလိုက်တယ်စိုးလိုက်တာနင်ငါကိုမနိုင်ပါဘူးနင်ကိုပြောပြအောင်မယ် Milo Genius ကမြောက်တကားဖွင့်ခဲ့တဲ့ match ကိုကြောက်တုံးဖြစ်ပြောင်းဖို့လုပ်ထားတယ်အတကာ2နာရီလောက်ဆိုအစွမ်းပြပြီပဲကြော်ရရင်နင်ငါကိုအနိုင်ယူပြီး Milo C ကိုနိုင်ဝတ်တွင်မှမရောက်ရင်ပုံကောင်းတော့ရုပ်ထုဖြစ်ရင်ရှော့မှာနော်နင်လည်းဘာမှလုပ်နိုင်မှာမဟုတ်ဘူးလို့ပြောရင်တိုက်ခိုက်တယ်အနေနဲ့တငယ်ချင်းတွေပဲရှိတဲ့မှုကောင်းကိုသနာမိတယ်အဲ့ဒါကလည်းအဘဲကိုစန့်ကျင်တာကိုသူလဲစောက်ယူပဲဒေါ်လဲခန့်နေရပြီသူငငယ်ကသူ့တပြက်စီအစ်စ်ကိုအတင်းလဲသွားတဲ့တငယ်ချင်းတွေကိုသူ့မကဆုံးမလိုက်ပြီးပြန်ပေးလိုက်ရင်နင်ကသနာစရာကောင်းပါလားသူတို့ကိုပြန်ချတာမဟုတ်ဘူးကျွန်တော်ပြန်လုံးလိုက်ရင်ပူဆိုးသွားမှာပေါ့နင်ကအလွယ်ရှုံးပေးလိုက်တာပဲမင်းတငယ်ချင်းကောင်းတွေရလာရင်အဲ့ဒါကအဆင်မပြေဘူးနော်သူတို့ကမင်းနဲ့အတူခန်းစားပေးမှာလေဒါပေမဲ့အဲ့လိုလူမျိုးတွေကတသက်မှတစ်ခါပဲရမှာမို့လို့သူတို့ကိုလုံးဝသက်စာမဖောက်နဲ့နော်လို့မှာခဲ့တာကိုသတိရပြီးသူနဲ့အတူရှိနေပေးခဲ့တဲ့ match ကိုရအောင်ကယ်တင်ဖို့ဆုံးဖြတ်လိုက်တယ်ကဲနင်းလည်းပဲကောင်းလေးရေဖင်းလဲကြောင့်နေကတက်တာသူမစွမ်းကိုတုံးဖို့လုံနေတော့ဒေါကလွတ်သွားခဲ့တယ်နင်တော့သေပြီပဲငါတငယ်ချင်းကိုလှောင်လိုက်လို့ပေါ့ Left လဲလန့်နေကသူငါမန်နံကိုဘလို့ဖြတ်လိုက်တာလဲဟာလို့တွေးနေချင်းနဲ့ထပ်တိုက်တာကိုထပ်ဖြတ်လိုက်တယ်သူစွမ်းအားကအများကြီးတက်သွားပါလားနေအောင်ငါအဲ့အမှတ်ကိုကြောက်ဘူးတယ် Era Crash ဆိုတဲ့ချက်ချင်းကနဲ့မွေးလာတဲ့သူတွေကပောက်ကွဲရင်အစွမ်းကြီးအများကြီးထွက်တဲ့နတ်ဆိုးတွေသူမလဲလန့်နေကဒေါ်လဲသူရဲ့အစွမ်းကိုတုံးလိုက်ရင်အခါတရံတေးစန်းကောင်းမလို့ပြောလိုက်တယ်ဟာတမင်လွဲအောင်ပြစ်လိုက်တာလားငါကမိန်းလေးတွေကိုထိခိုက်အောင်မလုပ်ဘူးကြောင်းတော့ကျေးဇူးများကြီးတင်ပါတယ်ဒီလိုပဲဖြစ်ရမယ်လေလို့ပြောရင်းရှိတယ်ဖင်းလေခုနကတီနေပြီးအခုပြန်ပေါ်သွားပြန်ပြီသူကဖစ်ဖန်ကိုတော့အနိုင်ယူလိုက်တာသူ့မှာမြင်းအကြောင်းရှိရလို့မထင်ထားဘူးရုတ်တရက်အတိုက်ခံလိုက်ရပြီမဲ့ဒေါကတားလိုက်တယ်ဒေါတောင်းပန်ပါတယ်ကွာမိုင်လိုရောက်လာပြီဒေါကတော့ငါတို့နဲ့ရင်ဆိုင်ဖို့မက်ရှ်ကိုကြောက်ရွံ့ဖြစ်အောင်လုပ်ဖို့လက်လျှော့လိုက်ပြီးထင်တယ်မာခီယာလမ်ဘတ်ရဲ့ပထမနှစ်ကြောင့်သာမိုင်လိုလည်းအဲကောင်ဒီကဘာမှမဟုတ်ပါဘူးလို့ပြောရင်တိုက်ခိုက်ဖို့လုပ်နေတော့ရုတ်တရက်ဓာတ်ထုတ်ခံလိုက်ရတယ်ဘယ်ကဓာတ်ကြီးလဲဟာဟာဘလို့ဖြစ်သွားတာပါလဲသူလဲလူတယောက်ကိုတွေ့တော့လန့်နေပြီ Divine Visionary Rayne Aims ပါလားနေပါဦး Rames ဘာလို့ဒီကိုလာတာလဲဟင် Elder အဆောင်ရဲ့ဆရာကြီးကကိုယ်တိုင်ရောက်လာလို့အံ့ဩနေတယ် Milo ကအယူလုပ်ပြီးတိုက်ပေမဲ့အေးဆေးခုခံလိုက်တယ်ငါကိုစောက်ချိန်လာဖြုံးမနေနဲ့စောက်ယူရဲ့အဲ့လိုပြောရင်ရှယ်တီးတယ်ဒေါကတော့ Divine Visionary ရဲ့အစွမ်းလေးကိုကျွေနေပြီသူက Elder ဆိုတော့ငါတို့ဘက်ကပဲ Milo လည်းမရဘူးအစွမ်းကအရန်กว่าလုံးနေတယ်ငါမနိုင်ဘူးကျွန်တော်မှရွေးချယ်စရာမရှိလို့သူ့ကိုမဆန့်ကျင်နိုင်ခဲ့တာကိုခွင့်လွှတ်ပေးပါအဲ့လိုလားမေးမေးပြီးကျုံတယ်လောကမှာအရေးကြီးတာကအပြောမဟုတ်ဘူးလက်တွေကမင်းတို့စာယူစကားကိုငါမယုံဘူးဒီလိုလေးကျုံပြီးတော့မှနောက်မှမလုပ်မိတော့မှ Left ကတော့ Elder ဆောင်ကိုပြောင်းဖို့လုပ်တယ်မင်းတို့ဘာရက်လုံးနေတာလဲလစ်လိုက်တော့ငါဒီကောင်ကိုစစ်ဆေးလိုက်အောင်မယ်ဟုတ်ကဲ့ဒီဘဲကရက်ဆက်လိုက်တာ Fin လည်းအကိုကြီးဟမ်အဲ့နောက်မှာတော့ Rains လေဘိုးတော်က Innocent Zero ရဲ့တားပေါက်တွေဒီမှာရှိတယ်လို့ပြောလိုက်တယ်ဒါနဲ့သူတို့ကဘယ်မှာလဲအဲ့မှာ Crimpet စားနေတဲ့ Match ကိုတွေးလိုက်ကဒါကမော့ဆွမ်းမဟုတ်ဘူးဒီအချိန်ဝါကသူ့စီကပဲနေမယ်နှစ်ယောက်သားထိတ်တိုက်တူတယ်အ мян စစ်မဲ့အချိန်မရှိဘူးဒီအကောင်ကမင်းရဲ့မော့ဆွမ်းကိုတိုင်းတာပေးလိမ့်မယ်အစင်းကိုကြည့်ပြီးမင်းကငါចောင်းတာဟုတ်မဟုတ်ဆုံးဖြတ်မယ်ရုတ်တရက်ဓာတ်ချောင်းဝင်လာတော့ Match ကလက်နဲ့တားလိုက်ကဘာလို့ဒီလိုလုပ်ရတာလဲအကောင်လဲចောင်းပြောက်နေပြီးပုံညာလို့ပြောတော့သူမော့ဆွမ်းရောတုံးရဲ့လားမဟုတ်မှလွယ်ရောဒါနဲ့ထပ်ပစ်တယ်မက်ရှ်လည်းတကွက်ပြန်ပြတယ်
Zero bet tap ya ni lo Rayne le. Song pia ya khan ni ga. Di kong mo sa ma tong u be. Innocent zero si ga le ma pia nai bu. Na song na khao san tap ya ne. Match le. Baseball ya ni ne. Tako tap ya bian ne. 10% Paruchida. Account and Lenny there, Ramsley, Namego made up, Mash, Pantalo, Pian Pierre. And Namejado Jaujiga, the cook you say will market a cotria doaga, Nalu Keradi, the sorry bar, Kremlo Naibu, Balaha, Kama Nanemia and Tali Shulai, Nabia de Molaga and Wabe, ho. Tana Joni Gutta la, eh? Ramsley, Bushu Shuroma, Jesu de Madelo Pian Pierre, a Belsi Jaw in the Rita. Ekang got in the Pine Missionary Pijarajan can hire a cow. Do you have a match? Now be Mima got match machine or Puchuza Yame. Match got Tona Nello Lane. Rames got Sapi. To got Tama Tingari and Yadonia Hare to Sudo. To go Nayan, Divine Missionary Pipu Nisa Dwabi. Mint Divine Missionary Pitchenye, Nayan Lolo Bioyan Tadwabi. Kyusailo Madware. Match let Chizutin Scarpiore. Tarika got to a low needer. A Timamane loop Joyan Tadware. Match let to got Lugambe loop your light. Rames let Match got two human set to think a genego Usabi Jaune. To net to ye, Tony Fingo Kate and Bina Lame Tinjang Bioke Dadigo, Twinny Media. အဲ့ဒါကြောင့်သူလဲမက်ခ်ကိုမော်ဆာမတုံးနိုင်ရင်တော့မှဒီဖိုင်မစ်ရှင်နရီဖြစ်နိုင်တယ်လို့ပြောနေခဲ့တယ်။မက်ခ်ကတော့တကားကူရှိကိုရောက်နေပြီ။ငါတကားကိုတွန်းရမှာလားဆွဲရမှာလား။အော်တွန်းရမှာပဲ။လင်မွန်ကိုရုတ်တရက်တတိယသွားလို့တကားကိုထိုးလိုက်တယ်။အဘဲလဲမင်းဝင်သမ ्या တကားတိုင်းကိုဖြတ်နေတာပဲလား။မဟုတ်ပါဘူး။တကားကိုခောက်လိုက်တာ။ဒီလိုဖြစ်သွားတာပဲလို့ပြန်ပြောတယ်။အစုံနှစ်ကြီးရှု